ကိုဆက်ပြီးကိုဗစ်ကြောင့်လူနေမှုပုံစံတွေဘယ်လိုပြောင်းကုန်ကြလဲကြည့်ကြအောင်ပါဒီသတင်းနိုင်ငံပါရီဘျူရိုမှာနေစဉ်လှုပ်တက်ကြသူထောက်တောင်းချီဟာကာယောဂါကြီးစာဖြစ်ကလေးကယထာရီမတုံးမဲလမ်းလျှောက်စပိန်စီဘီဒေါ်လာနေကြပါတယ်ဒါကြောင့်လူထုတတ်တဲ့လမ်းတွေပေါ်မှာဆိုရင်လူရောစပိန်ရောထိခိုက်မိတဲ့အထီကိုဖြစ်ကုန်ကြတာပါရိုက်တာသတင်းပုဒ်ကိုမတ်စုမွန်ကပြောပြပေးထားပါတယ် ပြန်နှံ့မှုအန္တရာယ်ရှိနိုင်တဲ့မြောက်ယထားတွေမှာလူတွေအုတ်လိုက်ဖြစ်နေတာကိုရှောင်ဖို့နေရာတော်တော်များများမှာလဲစပိန်လမ်းတွေတုံးလာနေကြပါတယ်လမ်းဆောင်လမ်းကားတွေလူကူးမြင်းတွေမှာစပိန်စီးသူတွေနဲ့ခြေချင်းရှောက်သူတွေဟာခြေချင်းလိမ်ပြီးတော့ခဏခဏတိုက်မိမလို့လဲဖြစ်နေကြတာပါအခါအားရစွာစပိန်သမားတွေကမိနီကိုဖြတ်မောင်းကြသလိုခြေချင်းသမားတွေကလည်းစပိန်နေလာနေသလားရှေ့နောက်ဝဲရမကြည့်ပဲဖြတ်ကူ
लैं तो लैं ला रही गो तई भी घी मसाई जा बू लो उठे तुरु लैं तुरु तुआ नहीं जा रहा टीम न का सूए सब इंट से हा चोटे तुआ से लैं मिशी रो चमा भी आ नहीं बैठ छे नौ सीनिया ပဲရစ်မြို့မှာတက်ဆင်ထားတဲ့ရင်စောင့်ကြည့်ကိရိယာတွေမှာဖော်ပြချက်အရဆိုရင်မနစ်တုန်းကမြို့ထဲမှာ73%တူကတနအီကို59.3%ရှိခဲ့ပြီးတော့ဒီနေ့စက်တင်ဘာလတွေမှာတော့တနအီကို60%တက်သမာ2ရောက်ရှိခဲ့ပြီးတော့ဒီနေ့စက်တင်ဘာလတွေမှာတော့တနအီကို69.3%နဲ့ရောက်အထိတိုးလာတာတွေ့ရပါတယ်။စပိန်သမားတွေကသူတို့လမ်းသူတို့သွားနေကြတယ်ဆိုပေမဲ့လည်းသူကမမြင်မိတော့ခဏခဏစပိန်နဲ့တိုက်မိမလို့ဖြစ်တယ်
piétons peut-être pour les avertures parce qu'on voit pas assez des fois les pistes cyclables. ကျမတို့လိုချီချင်းရှောင်နေတဲ့သူတွေသတိထားမိအောင်လူခုမြင့်နေရာတွေမှာသတိပေးဆိုင်ပုဒ်တွေတိုးပြီးတော့လုပ်ပေးဖို့လိုပါလိမ့်မယ်။သတိပေးဆိုင်ပုဒ်တွေကကားတွေအတက်ပဲရှိပြီးတော့စပိန်တွေအတက်တော့မရှိပါဘူး။ပဲရစ်မြို့အာနာပိုင်တွေကလည်းစပိန်လမ်းတွေကိုတုံးကြဖို့စီကဲချက်တွေထုတ်ပြန်ထားပြီးစီကဲမလိုက်နာတဲ့စပိန်သမားကိုအမေရိကန်ဒေါ်လာ158ဒေါ်လာချက်ချင်းပေးဆောင်ရမယ်လို့ပြောပါတယ်။စပိန်စီးတဲ့သူတွေစီကဲမလိုက်နာတာနဲ့ပတ်သက်လို့တက္ကစီမောင်းသူတယောက်ကလည်းအခုလိုပြောပြပါတယ်။Si tout le monde respecterait un minimum, ça se passerait beaucoup mieux. Parce que là, les cyclistes, il y en a un, il pédale à droite, vous en avez un autre, il est au milieu. Je vais vous dire que c'est possible. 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 Je vais vous dire que c'est possible.ဟွန်ဒီပြန်ရင်ကျွန်တော်တို့ဟွန်တန်ကြောင့်အထိတ်တလန့်ဖြစ်တယ်လို့သူတို့ကစင်ကြယ်တက်ကြပြန်တယ်ဒါကလုံးဝကိုသဘူးလိုက်နေတဲ့ကိစ္စဒုတိယမြို့တော်ဝင်ဒေးဗစ်ဘီလီယက်ကစပိန်စီးသူတွေနဲ့လမ်းလျှောက်သူတွေအဆင်ပြေပြေနဲ့လမ်းကိုဘယ်လိုမျှဝေသုံးကြမလဲဆိုတဲ့အကြံပြုချက်တွေရေးဆွဲနိုင်မှုခြေချင်းလျှောက်သူများကော်မတီတရက်ဖွဲ့လို့ကြောင်းပြောပါတယ်ခြေချင်းလျှောက်တဲ့သူတွေကိုအကာအကွယ်ပေးရမယ်လို့လည်းသူကပြောပါတယ်Et moi, ce que je souhaite, c'est réduire cette anomalie. C'est de réduire la place de la voiture, notamment en surface. ချီလင်းလျှောက်တဲ့လမ်းတွေနဲ့ကျောင်းပတ်ဝန်းကျင်နေရာတွေကိုလည်းပုံစံသစ်ပြန်ထုတ်ပြီးဒါတွေကိုပြန်ပြုပြင်ကြရမယ်။ကားတွေကိုလည်းမြေောက်ကားထားတဲ့နေရာတွေမှာရပ်ကြဖို့ပြောရမယ်။ဒါမှပဲလမ်းချင်းလေးတွေအတွက်စိတ်ချပြီးတော့နေရာတွေလည်းပိုထွက်လာမှာပါ။အရင်တုန်းကတော့ Parish မြို့လေကလမ်းတွေပေါ်မှာကားတွေမောင်းနေနေကြတာနဲ့ပတ်သက်လို့ကားတွေနဲ့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းတဲ့ရင်းတွေကိုသုံးစေခြင်းသူတွေကြားမှာအပြင်းအထန်ညှဉ်းခုံပြောဆိုနေခဲ့ကြတာပါ။social မြို့တော်ဝင် Annie Hidalgo ကအဲ့ဒီအငင်းပွားမှုတွေငြိမ်သွားအောင်လမ်းအများပြားမှာကားတွေဝင်ထွက်သွားလာမှုကိုကန့်သတ်ပေးခဲ့ပါတယ်မြို့တော်ဝင် Annie Hidalgo ကလည်းမြို့လယ်မှာလမ်းလျှောက်သွားလာကြဖို့ကိုပဲရည်ရွယ်တာဖြစ်ပါတယ် Parish မြို့က Avil the Very Land ဟာသမိုင်းဝင် Louvre Museum ပြတိုက်ရှိပြီးအရင်တုန်းကကားလမ်း၃လမ်းနဲ့စပိန်လမ်း၁လမ်းရှိပါတယ်ဒါပေမဲ့ဒီနှစ်မေလကနေစပြီးပုဂ္ဂလိကကားတွေဝင်ရောက်ခွင့်တားမြစ်လိုက်ပြီးကားလမ်း၃လမ်းကိုစပိန်လမ်းအဖြစ်ခွင့်ပြုပေးခဲ့တာဖြစ်ပါတယ်ရှင်ကျွန်မစုမမ